ထိုင်းပြည်ဝန်ပွဲစဉ်17ရက်ပွဲစဉ်တစ်ပွဲအဖြစ်မမောင်လွေရဲ့လက်ဖွန်ဝေါ်ရီယာအသင်းဟာကိုရီးယားယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။မမောင်လွေကတော့လက်ဖွန်ဝေါ်ရီယာအသင်းရဲ့ညတောင်ပန်နေရာကနေပွဲထွက်လာခဲ့ပါတယ်။ပွဲကစားချိန်10မိနစ်မှာမမောင်လွေရဲ့ပေးပို့မှုကနေအော့စမန်ရဲ့အဝေးကန်ချက်ဂိုးပါတန်းထိသွားခဲ့ရကြောင်းလှပတဲ့သင်ကိုယ်တကူနစ်နာသွားခဲ့ရပါတယ်။ပွဲကစားချိန်46မိနစ်မှာမမောင်လွေရဲ့ပေးပို့မှုကနေလက်ဖွန်ဝေါ်ရီယာအသင်းဦးဆောင်ကိုစတင်ရရှိခဲ့ပါတယ်ပွဲကစားချိန်56မိနစ်မှာအသင်းဖော်ရဲ့ပေးပို့မှုကနေမမောင်လွေရဲ့ပိတ်သွင်းချက်ပြန်ပန်းနောက်ခံလူတွေအချိန်မီရှင်းထုတ်နိုင်ခဲ့ပါတယ်နောက်ပိုင်းပွဲကစားချိန်တွေမှာဘူရီယန်အသင်းကပင်နယ်တီကတဆင့်ခြေပကိုပြန်လည်ရရှိခဲ့ရကြောင်းပွဲအပြီမှာတော့တစ်ဖက်တစ်ကိုယ်စီဖြင့်တည်ရကြသွားခဲ့ပါတယ်။ထိုင်းလီပွဲစဉ်အဖြစ်အင်အားကြီးဘူရီယန်အသင်းရဲ့ပွဲစဉ်မှာဂိုးဖန်တီပေးနိုင်ခဲ့ပြီးအဆိုပါပွဲစဉ်ရဲ့ rating 6.9 အထိရရှိခဲ့တဲ့မမောင်လွေဆိုတဲ့အကြောင်းကိုတိစပ်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။